ရဲတွေကမင်းသမီးကိုပြစ်မှတ်ထားပြီးစောင့်ကြည့်နေကြတယ်ရဲတွေကသရုပ်ဆောင်ကြီးကိုအ திக မထားဘဲမင်းသမီးအဲလစ်ရဲ့အိုးကိုပဲစိတ်ဝင်စားနေကြတယ်ရုံကြီးဆင်ခြာရပြီငွေသင်းငွေထုတ်မြန်ကျင်နေလူကြီးမင်းတို့အတွက်ကျွန်မတို့ရဲ့မင်းသမီးခွန်တော်လုပ်ရှိပါတယ်ဘလုံးပွဲစင်တွေနဲ့ live show casino တွေကိုကိုတိုင်ကိုယ်ကျကစားနိုင်တဲ့အပြင်ငွေသင်းငွေထုတ်ကလည်း24နာရီပေးရမယ်ရှိနော်နောက်တင်လာတိုင်းမှာလည်းအထူး bonus တွေရှိတာမို့လို့အခုပဲမင်းသမီးခွန်တော်လုပ်လို့စာတင်လိုက်စို့နော်အဲလစ်က coffee time ထိုင်နေ စာကြရ no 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 ီမာလိုက်ပြီးရဲရီကလည်းနေရာပြည့်စောင့်ကြည့်နေတယ်။စာဘုတ်သမားကောင်းလေးရလာပြီးအဲလစ်ကိုစာရိုက်တိတ်ထုတ်ပေးတယ်။ဒီမှာချစ်သူပီရက်စ်ကိုရဲရီကအသေးအံလိုက်ရှာနေတယ်။ပီရက်စ်ကရုပ်ခန္ဓာကိုတွားရီကအစအတန်းပါပြောင်းလဲဖြစ်တဲ့အတွက်ရဲရီကရှာရအခက်နေတယ်။အဲလစ်နာကိုလာတဲ့လူမှန်ပြကိုလိုက်ပါတယ်။အဲလစ်ကစာရိုက်ကိုဖောက်ဖျက်လိုက်တော့စာထဲမှာမင်းကိုရဲရီကစောင့်ကြည့်နေတယ်။သူတို့ကငါတို့မျက်ခြေဖြတ်နိုင်ဖို့လိုတဲ့ဂါဒီလီယွန်ကို၈:၃၂မိနစ်ရောက်သွားပါ။ငါအယံမောင်းနဲ့စင်တဲ့လူကိုရှာပါ။ထင်အောင်ထင်မှဖြစ်အောင်လုပ်ပါဆိုပြီး ပီရက်စာကိုမိရှို့လိုက်ပါအဲလစ်ကစားတဲ့အတိုင်းစားကိုမိရှို့ပြီးထွက်သွားတယ်ရဲတွေကမီးလောင်တဲ့စားကိုအမီရယူတာမရလိုက်ဘူးအဲလစ်လည်းအရှောင်းတိုင်းခွက်တွေနဲ့ရထားပေါ်ရောက်တယ်ပီရက်နဲ့စင်တူဘက်လူကိုလိုက်ရှာတယ်ပီရက်ကတရားမဝင်ဂွေကြီး444တန်းကိုလူဆိုးကိုင်းစီကနေခိုးလာပြီးရုပ်ဖြတ်ပြီးထွက်ပြေးနေရသူပီရက်ကိုဖမ်းမိစုချမယ်လို့ကြင်ညာထားပြီးနိုင်ငံ၁၄နိုင်ငံကພາဝနာတုတ်ထားတဲ့သူလဲဖြစ်တယ်အဲလစ်ကပီရက်နဲ့ဒူတဲ့လူကိုလိုက်ရှာရင်းတင်းချဆီယာဖရန်နဲ့တွေ့တည်တယ်ဖရန်ကခုံမှာဝင်ထိုင်လိုက်တယ်တယောက်သားမိတ်ဆက်စကားပြော ဖရန့်က LED မီးလုံးပါတဲ့စလိတူတောက်တာရဲ့သူကအမေရိကန်လူမျိုးဖရန့်ပါလို့မိတ်ဆက်လိုက်တယ်။အဲလစ်ကဖရန့်ကိုကျမကိုညစာဖိတ်ချွေးနိုင်မလားလို့မေးလိုက်တယ်။ညစာစားရင်အလုပ်အကြောင်းတွေပြောဖို့ပြီးရင်ည í တောအောင်လို့သူတို့နားမှလည်းရဲတွေကစောင့်ကြည့်နေတယ်။ဖရန့်ရဲ့ဓာတ်ပုံကိုရယူလိုက်တယ်။စစ်ကြည့်လိုက်တော့တင်းချဆရာဖြစ်နေတယ်။အဲလစ်ကလည်းအချင်းငတ်နေတဲ့တင်းချဆရာကြီးကိုအချင်းမြော့တော့အကြောင်းမေးလိုက်တယ်။တင်းချဆရာကိုဆာမတ်လို့ဆီတဲ့ညွတ်မြလုံးနဲ့ညွတ်ယူဖမ်းဆီးလိုက်တယ်။ဘူရာ site တော့မဲ့ဆိုတော့ဖရန့်ကအိတ်တွေကိုယူဖို့ထွက်သွားတယ်။ရဲတွေကလည်းလက်ဆန်နာပီရပ်စ်မဟုတ်ပဲ တင်ခ <mile> <mile> ျဆီယာမအတိသွားတော့သူတို့လည်းတော့မြအချင်းဖြစ်သွားတယ်တင်ချဆီယာဖရန်ကကပြီးခဲ့တဲ့၃ရက်ကမိမဆုံးသွားခဲ့တယ်သူကကဘာလဲခီးတဲ့တယောက်ဖြစ်တယ်လူစုံဂိုင်းအဖွဲ့ကလည်းအလက်ဆန်ဒရာပီရက်ကိုအသေးသံလိုက်ရှာနေတယ်တင်ချဆီယာကဗီနေးမြောင်မှာဘယ်သွားမှမသိဖြစ်နေတဲ့အချိန်အဲလစ်ကသူနဲ့လိုက်ခဲ့ဖို့ခေါ်လိုက်တယ်ဖရန်လည်းအဲလင်းနက်တူလိုက်သွားတယ်ဟိုတယ်တစ်ခုရောက်တော့ဝန်ကကဖရန်အိတ်တွေပါယူသွားတော့တောင်ကြည့်နေတဲ့ငနေကိုရှင်းပလိုက်ဖူးလာမိတော့ငနေကလည်းဘူးမဒီဘာဘဒီနဲ့အဲလစ်တန်ကိုလိုက်လာတယ်ဟိုတယ်ရောက်တော့ဖရန်ကိုသူ့မရဲ့အမျိုးသားလို့ပြောလိုက်တော့ဝန်ကလည်းမရဆို့ ဒီခြေခံကောင်းကောင်းနဲ့ပေါင်းနေလို့ကောင်းတဲ့နေရာကိုပါစီစဉ်ပြေးမဲ့လို့ရေးပြလိုက်တယ်။လူစိုးကိုင်းအဖွဲ့ကလည်းသူမတို့တဲခွေရဲ့ဟိုတယ်စီလိုက်လာကြပြီ။အဲလစ်နဲ့프랭ကဟိုတယ်မှာညစာစားဖို့ပြင်ဆင်ကြတယ်။အဲလစ်ကအရန်လာတော့프랭ကသူမကိုချိမိနေပြီ။အပြင်မှာစားတောက်ပြီးအခန်းထဲပြန်ရောက်လာကြတယ်။방တွေကြားထဲမှာအကပွဲမှာလာကောက်ဖိတ်စာသဆောင်တွေ့တယ်။프랭ကအဲလစ်ကိုဆွဲရှင်နေပြီ။အဲလစ်ကအပြင်ကိုတစ်ချက်ရှိုးလိုက်တော့အပြင်မှာရဲတွေရောက်နေပြီဆိုတာသိတော့프랭ကိုထင်အောင်ထင်မှဖြစ်အောင်ရှุရှဲပြေးလိုက်တယ်။ရဲတွေကတဘုံရောက်ယူထားလိုက်တယ်။ပြီးတော့ပြီးတော့ 프랑코소파보마에이보ပြောလိုက်တယ်프랑 ले 싸아블로네လွတ်ကြတော့စိတ်တွေကဖောင်းတိုင်းစီပဲရောက်နေတယ်မထူဘူး냐이ဝစ်စံဝိပီ사파လည်းမရသူမကိုပဲစိတ်တွေကဖောင်းတိုင်းကျင်နေတယ်အိမ်မထဲတောင်ရှူရှဲနေလိုက်တယ်တက္ကောက်ကောက်တန်ကြလို့မျိုးလုံးဖွေ့ကြည့်တော့ဇဝဲတို့ကောင်လေးစားစရာတွေလားချက်ပြီးတယ်ခဏကြာတော့လူโซကိုိုင်းဖွဲသားတွေရောက်လာတယ်အနောက်ပရင်းမခေါမိုးဘော်ကနေထွက်ပြီးအဲလစ်ကပြေးရောက်လာ프랑ကိုလက်ပြခေါ်ပြင်းလှိုင်းနဲ့တိုက်ဘော်ကခုံချရဲလက်ထက်ရောက်တော့ရဲတွေကအချုပ်တက်ထက်냐လာတော့လူတယောက်လာခေါ်တယ်ဒီကထွက်တော့ မင်းတို့အရမ်းမလုံးကြုံမှုဆိုပြီးလာခေါ်တယ်ဆက်လီနဲ့ခေါ်လာပြီးလာမဆက်လီကိုကမ်းကပ်ခဏကြတော့လူတစုရောက်လာတယ်သူ့ကိုငွေနဲ့ရောင်းလိုက်ပြီးဆိုတော့တိရထွက်ပြေးဖို့လုပ်တယ်အဲလစ်ကြောက်လာပြီးကျိုးနဲ့ဆွဲပြီးထွက်ပြေးတနတ်တွေနဲ့ပြစ်ရှောင်ရင်းတရင်လွတ်သွားကြပြန်ရောလူစိုးကိုင်းဖွဲကအဖိုးကြီးကလွတ်သွားကောင်လာဆိုပြီးသူတို့ဘက်ကိုလေပင်ကျိုးနဲ့ခြီးပြီးတပ်ပြစ်လိုက်တယ်တကယ်တော့အဲလစ်ကရဲမီတယောက်သူမကလည်းပီရက်စ်ကိုရဲလက်ထက်အဖို့လှုပ်ဆောင်နေတာအဲလစ်ကအလက်ဆန္နာပီရက်စ်နဲ့တနည်းပေါင်းတင်နေထိုင်ပြီးပီရက်စ်ကဓမ္မုံတဘုံတော့မရခဲ့တဲ့သူမကာဝဲတခုမှာ အလက်ဆန္နာဗီရတ်ဆက်တွဲကဘို့ချင်းထားတယ်အဲလစ်ကကာဘဝဲစီရောက်လာပြီးအလက်ဆန္နာကိုလိုက်ရှာတယ်သပွဲပေါ်စိုက်တိတ်လာတင်ထားတယ်ရဲတွေကလည်းစိုက်ချထားတာမြင်တော့အလက်ဆန္နာရောက်နေပြီပေါ့အဲလစ်လည်းအလက်ဆန္နာကိုရှာရင်း프ရန်နဲ့တွေ့တယ်프ရန်နဲ့တွေ့တော့တွဲကားလိုက်ကြရှင်ဒီမှာရှိမနေသင့်ဘူးရှင်အတွက်အန္တရာယ်ရှိတယ်ဒီကထွက်သွားဖို့ပြောလိုက်တယ်ရဲတွေကလည်း프ရန်ကြောင့်သူတို့အနောက်ဆက်ဖြစ်တယ်ဆိုပြီး프ရန်ကိုအပြင်ကိုဆွဲထုတ်ပြီးဖမ်းထားလိုက်တယ်အဲလစ်စိုက်ကိုဖောက်ဖက်ကြည့်လိုက်တော့လိမ့်စာနဲ့တော်တချောင်းအဲလစ်လည်းဆက်လီပေါ်တက်ပြီးထွက်သွားတယ်ရဲကအဲလစ်နောက်ကိုလိုက်တယ် လူစိုးကိုင်းဘက်ကလည်းနောက်ကားလိုက်တယ်။프랭ကိုတော့ဆက်လက်ပေါ်မှာလက်ထိတ်နဲ့ဖမ်းထားတယ်။အဲလစ်ကအင်းတလုံးစီကိုရောက်လာတယ်။ပါလာတဲ့တော့နဲ့ပွင့်လိုက်တော့အထဲကိုလည်းရောက်ရောလူစိုးကိုင်းဘက်နဲ့တွေ့တယ်။ရဲတွေကလည်းပတ်ဝိုင်းပြီးပြင်းပြတ်ချိန်ထားလိုက်တယ်။လူစိုးကိုင်းကောင်ဆောင်က"သူမလာဘူးမလား။မင်းကိုလှုပ်ပြီးပစ်စက်နဲ့ယူခိုင်းလိုက်တာလား။ပစ်စက်နဲ့ဖမာလည်းဖမာသိမ်းထားတာလဲအဲလစ်ကလည်းမသိဘူး။ဇွန်ညင်းနဲ့အဲလစ်ကိုအဖိုးကြီးကနှိပ်ဆက်တော့프랭ကမနေနိုင်ဘူး။သူ့ကိုတပ်ပစ်ကြလိမ့်မယ်။မင်းတို့တော့တော့ကြပါ။ရဲက"သူမငါတို့ဖွဲ့တွေကဒီလိုတချို့စစ်စစ်ရွေးတွေမှာကျွမ်းကျင်တယ်" Piras ကိုရှာဖို့ဒီမှာကိုငါတို့ရရှာကိုလွှတ်လိုက်တာအခုသူက Piras ဖမ်းပါလားငါတို့ဖမ်းပါလားဆိုတာငါလည်းမသိတော့ဘူးဒီမှာသာသူတော်မဆုံးဖြတ်နိုင်ဘူးဒီမှာတကယ်တော်တဲ့အေဂျင့်တရားပါဒါပေမဲ့ယထာအတူတူစီယုံနဲ့ယောက်ျားတရကိုအလဲတကူချစ်မိသွားတာကလွယ်လို့ပုတ်ပြပြလိုက်ပြီးစကားပြန်ရောက်လာတယ်စကားပြန်ကပတ်စံဖမ်းပါမရှိတယ်ဆိုတာကိုသူတကယ်မသိဘူး Piras ကြောင်းမလာရင်ဒီမှာကိုတပ်ပြတော့မယ်ရဲကလည်း Piras ကလာမှာပါဒီမှာကိုမတပ်ပါဘူးမပြစ်ဖို့အမိန်ပေးလိုက်တယ်ပတ်စံဖမ်းပါရှိတော့ပတ်စံဖမ်းပါရှိတာကိုမပြောရင်မင်းရဲ့မျက်နှာကိုဓားနဲ့လှီးပြမယ် အဲဒါတော့ရုပ်ဆိုးမှဘွားနဲ့နေတော့ရမယ်။အဲလစ်လည်းကြောက်ပြီးပတ်စပ်ရှိတဲ့နေရာကိုပြောင်းလိုက်တယ်။ဖွင့်ကြည့်တော့မိကန်တစ်တာရဲတွေကသူတို့ကင်မရာကနေလှုံရှားမှုတစ်ခုရှိတယ်ဆိုပြီးကြီးလိုက်တော့ဖရန်ဖြစ်နေတယ်။အဲလစ်ကိုနားပိုက်ရိုက်ပြီးဖြုတ်ခိုင်းတယ်။အဲလစ်က "तू မမသိဘူး"။အဲလစ်ကလည်းရမ်းသားပြီးနှိပ်မပွင့်ဘူး။ဖရန်ရောက်လာတယ်။ "तू မကိုလှုပ်ပေးပြီး तू ဖွင့်ပေးမယ်"ပြောလိုက်တယ်။ "तू မကဖရန်ဘာလာလုပ်တာလဲ။အဖိုးကြီးကမင်းကဘာလုပ်လဲမေးတော့ကြောက်ကလက်စမ်းတာပဲ။အဲလစ်ကမဟုတ်ဘူး။ तू อ่ะတင်ချเสียဖရန်ပါ"။အဖိုးကြီးကလူလဲဆိုတော့အဲလစ်ကိုတစားကန်ထားပြီးမိကန်တစ်တာကိုဖွင့်ခိုင်းလိုက်တယ်။ ဖရန်လေးမင်းကတစ်တာကိုတော့တွောဖွင့်အဲလစ်စ်ကရှင့်ကိုကျမချစ်တယ်ဆိုပြီးပြောလိုက်တယ်။ဖရန်ဖွင့်မလို့လုပ်နေတဲ့ချိန်ရဲကပြစ်မဲ့ပြေးလိုက်တော့အဖိုးကြီးအဖွဲရှောသွားတယ်။အထဲမှာတို့နှစ်ယောက်ပဲကျန်ခဲ့တယ်။ရဲတွေရောက်လာတယ်။အဲလစ်စ်ကိုမင်းကိုပိတ်ထားတဲ့တာဝန်ကပြီးဆုံးသွားပြီ။အလက်ဇန္ဒရာပီရက်စ်ကို追ပြီးဆိုပြီးတရင်ပေါ်တော့ရဲတွေကထွက်သွားကြတယ်။ဖရန်ကအနာကပ်ပြီးမင်းကငါ့ကိုချစ်တယ်ပေါ့။ပီရက်စ်ပေါ်မှာကိုမင်းပဲလို့သဘောထားလဲသူကလည်းချစ်နေတာသိကြတယ်။ငါမှမင်းအတွက်ဖြေတစ်ခုရှိတယ်ဆိုပြီးမိကတစ်တာကိုဖွင့်လိုက်တယ်။ငါ့ဘာမှမင်းရှိနေမလားမိတော့ एलिस ကဖရန်ကိုရှုရှက်လုတ်ပေးလိုက်တယ်။အလက်ဇန္ဒားဆိုပြီးဖမ်းမိထားတဲ့တယောက်ကခီးသွားတယောက်အမြင်မသိသူတယောက်မက်စေ့နဲ့ခိုင်းလို့လောက်ရလာပါ။သူအခုဒီတန်းမှာရှိတော့ရဲတွေကအထဲကိုပြောင်းဝင်မိကတစ်တာမှာအဖိုးကြီး씨ကခိုးသွားတဲ့944တန်းချက်လက်မှတ်ကိုတွေ့တယ်။ရဲကလည်းသူတို့လိုချင်တဲ့944တန်းရပြီဆိုတော့စစ်စစ်ရေးကိုအဆုံးတက်လိုက်တယ်။ဒီနဲ့အလက်ဇန္ဒားလည်းပျော်ရွှင်စွာပေါင်းသိမ့်လိုက်ကြတယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။